သူနဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်တော့ဘဝဒုနာတော့ဘခဲလေတဲ့အခိုက်တဲလပကဒုစီယသနမျိုးဒါကလဒုဖဆုဝဲလဆဲလခါတပတူတခါယဒုမတတိလူဇာတော့ပြသကကရင်းလားကလဒုတပဆဂရူလဆဲလခါဝဒါတိကဒဘီတပတူတခါအလီခိခာအန်စီအအတတော်ခရမဲတမတမတခုဂရူ PPSD အဂရုဖိုယဒုမတတိလူဇာတော့ပြသကကစတပယ်လိုက်ယူခိချခုသောတော့ကတူလဲလိုက်ယူခိချခေါ်တော့နေပြီသိညာပါဒီပြစီပတ်တက်ဆော့တနီလမေမြောက်ဒီတော့မြမလီတက်ဆော့တိဖပပလာဒါဆိုနေလားဒီပြစီကကပတ်တက်ဆော့တနီပပလာဒါဆိုနေဂလူဒူဖဆူဝဲလအဆယ်လခေါ်ဒါအန်စီဒီမေရခကတာတူပလပါတီအယ်ပီဒီမိုကရေစီတာဘဘလူညသမ်ဒိုဒီကေဘီကညာတမတခွကကကရပီစီလာဟိုဒီမိုကရတစ်ဆပုတ်ကရအယ်ယူဒီပိုဒဂလူတာတူပလကရပီအန်အယ်လိုဒီဖပပခုဒါကေသိညာပါနေလားဘခဒါပီပီအက်စတီဂရုဖိုယက်ဒူလက်တီလိုသာတော့သူကကဒီဖကိုအဝဲတပခုပါကလတောက်ဖူပါခုနေတက်လက်တပတ်တက်ကိုတက်ရမနူလဲနေတသိညာပါဝဲပါကေ PPSD ဖကတတပသူကဒုဆောချညိုစီပါဝဒကညောက်ကလေးလိုဒီနေလားတက်ကံဒီလက်တီနေတယ်လို့ညာလာတာပြပါတာဘူးကွာဆောင်းတော့ရတပခုလဲဝဲတကြားစီပါအဲဒီတော့ရတဲ့ပုဒ်ကွာမကောတော့ညာနေသူကိမူခိတာပါဟာလဲနေဖွဲအဝဲကွာတေရာပေါ်တရာသူနော်အခုနေတော့အခိုင်နေဝဲလေရခွဲလေလေရဲ့ပေါ်မျိုးဝင်အိုတိုကီပလေနီဒဲကလေဒါဝဲလာတိကစားတဲ့ပွဲတပွဲလေကီလိုဒါနွေးပွဲကလေကစီမျိုးဝင်တန်နွေးပွဲနီကဘာစီစီနော်ဥတကိုရောဝဲလေလာဥကြမြောတန်နွေးပွဲနီကစီနော်ဝီမာဝဲဒီတဲဒီချမဒါဒီကလတိလိုတဲ့ဒုတ်ချနာဘူးကမိမိအခိုင်ဒီဒေတတော်ဘူးကညမိုက်တဲ့နေတဲ့ဆောင်းမောင်းနေပါလည်းနေမညာတကောက်ခခဲဤကညောက်ကဆဲ့ဘူးစုကွယ်တသပိတဘူးကိုကမလတိတဖာသကောဘဝတော့တကောတခဲဖောက်ကိုအဝတဲ့တော့ ठी ဝဲတာပါပါဆာလကညောက်ကဆဲ့တော့ဘီတသပိတဘူးတိုးပါကောဖောက်ဝဲစုတူပါပါဆာဖဲဝဲစစ်တပဟောက်ကောကမလတိတဖာဒီစုတတူပါတတ်ဒီအတဖောတရာတိဖာယောကောအဝစစ်ပါတော့ဝဲစားလဖောက်စုကရူဘတ်ဆာဒဘီယသုကကဘတ်ဆာလောက်ရီတာအကပါကပါကြီးတကုဒုဆောဆောချညုတ်တရာဝဒါစေကောနီလောdollar que no cose dot di sta di tra titolo di capita quota Javi Javo titolo di be do blu asatna ji kilo copo dot di ta Pablo pada ta Pablo pasta tu ba sector ni blu tna ji pemateni ba positiva kuda atolo ni tnyu ji community ta di to ba tu le ta di ta ya ta di tnyu apportanna ta pika po glue le tini cheda po ti cheda po martini samao pete po poda po ulo ko po bu kle du po sin kue le tnyo ta mi gi po sin kue tdu ba tdu pemate ko da da pu kse ni da la ta uta musa na ko lo mo pu di pye suko ka po ta so pa plawa da so ni ta ti lo ta po lo da le ta ma le sa sa ta bu blawa ni တတဲ့ကိုဝဲပါခါတော့ခိတုခောတဘလကိုစီဘူးတကိတကလူလတကပဘောဘာဖာတကမဖလာတော့တတ်ဆလဘလူလဘူကွေတိဖာအမုလီမောပွားတကမတမတခူတဘူဖာဒိုတကိတကလူလတကမလမကွေရတမတဘောတိဖာတော့ခိစောတစောကနေတတပေါ်တဲ့ကိုဝဲပါခါတတ်ဆလဘလူလပြေသူကကတော့ဂလူဒုဖဆုဝဲဂရုလအစဲလကောတဲ့ NC ဘဆတိဖာဖဲဒရဂီခတိတကိတကလူတိဖာလောက်စောထမဆောပါဝတာမဆတိဖာဒကတိလတပေါ်လသာတော့ UWSPNDAA SSPP တော့ Chiruka Se Party တိဖာကောနေ EO တိဖာတပါစာတိဖာတတပတ်တက်ကိုဝဒါကြီးပြသကကပတ်တက်စောတိဖာပပလာဝဒါဆိုစင်ရပါနီလော